ตั้งแต่ลงเนาะซีโร่ซีซั่นปีนี่แหละคุณน่ะดูเปียวอ่ะหลุดไปเนาะดิมะแน่เปลี่ยนด้ามหมดเลยตะแบกขาบ่เนาะตะแบกขาม้อเนาะตะแบกขาไม่แน่เปลี่ยนบ่ ลอลอซีมาเราดีดีไดเมจเราจิบิวเนาะเราอะเราเปียวไปอ่ะเหมือนเราตีบิวเออเราแชนเนลของเราเนี่ยเราเปียไปเนาะอะไรเงี้ยแกเราเจอเกมเพลย์นี่ก็เปลี่ยนไปพี่เราโฟกัสท้าเลยเอาดีนี้เราอารมณ์เมดาดีนี้ปวยสิเนี่ยเทโอกาวเนี่ยปวยอภ่นปวยมาสรุปว่า TEAM SMG เนี่ยเจอเราแบรนด์อีสปอร์ตเนี่ยဖြစ်ပါတယ်အဲတော့အဲ့ဆမ်ဂျီတို့ရဲ့ဖက်စ်ပစ်ကကျွန်တော်ဒီရှေ့ပွဲနေမှာမြင်ခဲ့ရသလိုပဲတာမတ်စ်ကိုတော့ဖက်စ်ပစ်ကျွန်တော်ဘန်နာတာချိန်မယ်ဆိုလို့ရှင်တော့ဗီလာနဲ့အတူပဲကလောက်ကိုတော့ဘန်နာနဲ့အိပ်မှာဘရန်ဘက်ကတော့သူတို့စလီနာနဲ့အတူပဲနတ်လီယာကဘန်နာပါသေးတယ် အဲ့တော့ကျွန်တော်လောလောဆယ်မှာဆိုလို့ရှိရင်တော့တာမတ်စ်ပြပါရောပါတယ်ဒီတစ်ပတ်ကအဆက်မပြေတာမတ်စ်ယူတာတော့ဒီသူတို့ဘက်ကလည်းဘရန်ဘက်ကလည်းဒီနှစ်ကောင်ပဲဒီအော့ဖ်လိန်ဖိုက်တာတွေကိုပို့ပြီးဥစားပေးပြီးဆော့လာကြတယ်ခုနောက်ပိုင်းကတော်တော်မိုက်တယ်အဲလက်ရှိမှာဆိုလို့ရှိရင်တော့ဘက်ကလည်းအက်စမာတွေအိတ်ပေါင်းတွေတော့ရလာတယ်ဒါပေမဲ့ဒီဘက်ကလည်းတာမတ်စ်တွေကကြောစော့အော့ဖ
ဆိုလို့ရှိရင်ပေါ့နော်ကျော်စပူပုံစံလေးဟော3 fighter flow နဲ့ဆိုတော့နည်းနည်းတော့ကြည့်ရမယ်ပေါ့နော်ဒီကောင်က3 fighter လို့ပြောလို့ရတာပဲဒီကောင်ကတော့ support fighter ပုံစံမျိုးဆိုတော့ဆော့တယ်ဒီကောင်ကမက်လစ်ဒီ damage တွေပါကြီးထဲဆော့မယ်ဆိုလို့ရှိရင်လည်းတစ်ဖက်ကဒီ hyper sound နိုင်ကြီးရှိတဲ့ကောင်တွေလည်းတော်တော်အန္တရာယ်များတယ်ပေါ့နော်အဲ့တော့3-0ဘာတွေဘန်းနိုင်သေးလဲ3-0ဖြစ်နေရချင်းတော့ last ban တော့ရောက်လာပြီ last ban မှာတော့ကျွန်တော်ဒီမှာက hero ကကြံနေသေးတာတော့ဒီ mid divide တော့ကြံနေသေးရ SMG အဲ့တော့ကျွန်တော် hyper ပေါ့နော်သူတို့ hyper တကောင်တော့ဘန်းရတယ်လောလောဆယ်မှာတော့တွေ့မြန်တဲ့အချိန်ပဲလင်းရောဘန်းတာဖြစ်ပါတယ်အဲ့တော့ lane ကို ban ဝိုက်ဆိုတော့ကျွန်တော်ဒီ angel eye ဘိုင် ban ကြတော့မလို့တော့ဘူးနည်းနည်းလေးတော့ဒီနောက်ထပ် carry နေပါကြီးလဲ ban ရင်တော့ ban လို့ရတယ်ဒါမှမဟုတ်လဲ blue ray ဘိုင်လဲလုံး hyper နေသားမှာထွက်လာနိုင်ခြင်းရှိရဆိုလို့ရှိရင်တော့ ban ရင်လဲ ban လို့ရပါတယ်အဲ SMG တနေ့တော့စဉ်းတော့စဉ်းစားနေရဟိုဘက်ကလည်း hyper တော့မထွက်သေးဘူးသူတို့ off တီနဲ့ဒီ mid packet တီလောက်ပဲထွက်လာတာမျိုးတော့ရှိတယ်ပေါ့နော်အဲ့တော့ကြောင့်မလို့ဒီ hyper တကောင်လုံးနေရစင်းတော့နေတော့ကြက်ပါပဲ SMG နေလဲဒီဟာ ban ပြီလို့ရှိရင်သူတို့ကိုယ်တိုင်ပြင်ပြီးတော့ယူအောင်မယ်အလဲအဲ့တော့ကင်မီကိုပဲရွေးချယ်ပြီးတော့ဘန်းသားသေးတယ်အော်ဂိမ်းရတာလုံးဝမပေးတော့ဂိမ်းမီလင်းမရှိတော့ဘူးဒါမှလည်းဟန်ဆိုတွေဘာတော့ကြံနေပါသေးတယ်အဲ့တော့ hyper တဲမှာဆိုလို့ရှိရင်တော့ဟန်ဆိုတို့အာပြီးွားလို့ရှိရင်တော့ဘာရရှိအောင်လဲ Lance Law တွေဘာရ Lance Law တွေဘာဆော့ကြပါတယ် Lance Law ပေါ့ဒါမှလည်း Maxman Curry တွေဘာလည်း hyper ဆော့ရင်တော့စင်တော့ပြပါတယ် Brand Mac ကအဲ့ Lance Law ဆိုရင်မဆိုးဘူးဗျာသူတို့ဒီ Savanna Ultimate တွေဘာကိုလည်းအကောင်းဆုံးရှောင်းလဲရတယ်ပြီးတော့ Johan ဘာညာကိုလည်းသူ level 2တွေဘာနဲ့နည်းနည်းလေး immune လိုက်မယ်ဆိုရင်လည်းအများကြီးတော့အဆင်ပြေနိုင်တယ်ပေါ့တော့လောက်ပေါက်တွေလည်းပို့ပြီးတော့ထွက်လာနိုင်ရှိပါတယ် အဲ့တော့ဒီမှာတော့ Rebo ပါ Brand Esports မှာဆိုလို့ရှိရင်တော့ Rebo ဆိုတော့ဒါတကယ်ပဲ favorite ဖြစ်တဲ့ player တယောက်ပါเนาะသူအနေနဲ့ grow ပါပဲလောလောဆယ်တော့ပြထားပါတယ်သူတက်တော့ထောက်တော့ယူပြောလို့ရတယ်သူတို့ Brand မကတော့လုံးဝသူတို့ရဲ့ဒီ position 1ဆုံးမဲ့ main carry တော့နောက်ဆုံး pick ကြတော့မှာပဲပြမယ်ပေါ့เนาะအဲ့တော့ last pick က Brand တော်တော်လေးကိုစဉ်းစားပြီးတော့မှရွေးချယ်ရမယ်အဲ့တော့ SMG နဲ့နေနဲ့သူတို့အတွက်နောက်ဆုံး last pick ဒီအရန်အရေးကြီးတယ်တစ်ဖက်ကဒီနောက်ဆုံး hero pick ကိုရရှိတဲ့အချိန်မျိုးတွေမှာ SMG အပေါ်မှာယူရတဲ့3ကောင်တော့တကယ်သဘောကျကြရပါအဲ့ဒီမှာတော့ဒီ SMG ရဲ့ last bit နှစ်ကောင်ပါတော့ကျွန်တော်တို့ဟိုတကောင်တော့တန်ဖြစ်မှာပေါ့နော်နောက်တစ်ကောင်တော့ hyper ပါဟုတ်တယ် damage ကို share ပေးမယ်ကောင်ဒါပေမဲ့အဲ့ Luno ကို Luno hyper normal ပဲဆောင်းပါလားမသိဘူး normal ဆိုလို့ရှိရင်ကျွန်တော်တို့ဒီဘယ်သူက online သွားမလဲဒါပေမဲ့ Thomas လားဒါမှမဟုတ်လဲ Johan လား Johan ကိုလောမှာအဲ့လိုမျိုး Normal ပဲဆိုသူတို့က Luno hyper တော့ဖြစ်နိုင်ရရှိမှာဒါမှမဟုတ်ရှိရင် normal play style ပဲမြင်ရမလားပေါ့နော် SMG နေတော့ no hyper ပုံစံလေးရှိရမလားကျွန်တော်ကြည့်ရမယ်တပတ်ကတော့ Maxman Hyper ထုတ်ဖို့ရများတယ်ပေါ့နော် Brand Esports တော့သူ Last Spin မှာတော့ Maxman တကောင် Curry ဆိုရင်တော့ပုံမိုက်မလားပေါ့နော်ဒါ Star Watch တွေပါဖြစ်ရနေမှာ Curry ကတော့ပုံပြီးတော့စီးပြီးနေတယ်เนาะအဲ Moscow ကလည်းနည်းနည်းလေးအဲ Hyper Soul လို့ save ပေးနိုင်လို့10မိနစ်ရောက်သွားပြီဆိုရင်တော့ Moscow ကအဲအရန်ထွက်သွားလို့ရှင်လဲ Moscow Lane ကလည်းကြောက်ဖို့ကောင်းတယ်ကျွန်တော် Lane ကင်းပေါ့နော် Moscow ဆိုတာဒါမှလည်း Curry ပါပဲပို့ပြီးတော့ဒါကတော့အကောင်းဆုံးရွေးချယ်မှုတစ်ခုပဲတပတ်ကအဲ့လိုမျိုးနည်းနည်းလေးဒိုဘေးဒါဘေးကောင်းနေရမ်းများနေအချိန်မှာ Curry နဲ့ပြန်ပြီးတော့ဖြီးတာမျိုးကတော့အစင်းတော့ပြေပေးမယ်လေကျော်ရကိုတော့တတိထားမယ်ပြီးတော့ athletic ultimate တွေဒါမှမဟုတ် maxman သူက purify လာမှာဆိုတော့ကြောင့်တော့သူအများဆုံးရှောင်းနိုင်လဲ spec တကွက်လောက်ပဲအဲတကယ်လို့ဒါ smg နေနဲ့ကျွန်တော်လူလုံးနေရာမှာပေါ့နော်တကယ် hands of hyper ဆော့မယ်ဆိုလို့ရှိရင်လည်းအစင်တော့ပြေပါတယ်ဒါမှလည်းသူတို့က luno score ပဲရွေးသွားပြီးတော့ in game ထဲမှာတော့ normal ဆော့မှာလားဒါမှမဟုတ်ရှိရင်ကျွန်တော်တို့ luno hyper ဆော့မှာလားဆိုတော့ကျွန်တော် smg ပေါ့တော့ချက်တော့ကြည့်ရမယ်စင်းသားတော့တော်တော်လေးကြက်တော့ကြက်အဲ brain sport တော့ဒါ curry hyper ဆိုတော့လုံးဝတေးရသလောက်ဖြစ်ပါတယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့ tutorial game ထဲမှာဆက်လက်ပြီးတော့ကြည့်လိုက်ရအောင်အဲ့တော့ကျွန်တော်ဒီနေ့ Best of 2 Series ရဲ့ပထမဆုံးဖွဲ့စဉ်ဖြစ်တဲ့ SMD Velvet Brand Esports ရဲ့ Game Number 1ကြာခင်းတော့စပါတော့မယ်။တစ်ဖက်ကဒီ Purify ကို3កောင်အထိ Brand Mac ကယူလာတယ်။တစ်ဖက်ကဆိုလို့ရှင်တော့ Foreman Flicker နဲ့အတူပဲ SMG ရဲ့ဒီ Neo Chan တကောင်လောက်ပဲပေါ့နော်။ Savanna တကောင်လောက်ပဲဒီလိုမျိုး Vanguard ချိန်ပိုင်းနဲ့ပွဲထွက်လာတာပါ။အဲ့တော့လောလောဆယ်တော့ဒီမလိမ့်မှာဆိုလို့ရှင်တော့ကျွန်တော်တို့
ပုံစံအဲ့တော့ကျွန်တော်223တော့မဟုတ်ဘဲနဲ့ကျွန်တော်133မှာဖြစ်နေရတယ်ဒီကတော့ဒီဟီးရိုးတကောင်လောက်ဖြစ်နေတယ်ဒီကတော့ဒီဟီးရိုးတကောင်လောက်ပေါ့ပေပါလို့ရှိရင်တော့အစီအပြေပေါ့ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ဒီကဒီမှာ223ဖလိုးကြီးပါထွက်လို့ရတယ်ပုံစံမျိုးရှိတယ်ကဲအားလုံးလည်းကျွန်တော်တော်လေးလေးစိတ်သက်ကြနေလူလေးကျွန်တော်မြင်လိုက်ရတယ်ပေါ့နော်ကျွန်တော် 223ဖလိုးဆော့ရတာအဲ့ဒါအင်းတူတူ223ဖလိုးဆော့ရတာကဲဒါလိုက်ပါအဲ့တော့ကျွန်တော်လက်ရှိမှာတော့ဒါမင်းမှာဆိုလို့ရှိရင်တော့ကျွန်တော်ဝါဂီခရော့ကိုခေါ်တယ်ကော်ပီတိုလေးကိုစားနေရပါတော့အဲ့တော့အပေါ်မှာလည်းတူတူပဲအဓိကတော့ဘက်ဖရီဗိုင်းရရင်းဆုံးစပြီးတော့မစားဘူးပြတော်တော်အဲ့ဟိုက်ပါရီကခုမှပဲစားပြီးတော့ဘက်ဖရီဗိုင်းရစပြီးတော့ထိရပါတော့အော်ဂျောဟဲဟိုက်ပါဖြစ်ဖို့ချမ်းစီများရ
ကျွန်တော်တို့ဘယ်သူမှမစော့ပြသေးတဲ့ကျော်ဟိုင်ပါတော့ဒီနေ့ပွဲစီမှာတင်းအဆမ်ဂျီနေနဲ့စော့ပြနေပါပြီ။ဟဲ့ဘာပဲအဲ့လိုမဟုတ်အသက်လေးပေါ့နော်ကျွန်တော်တို့ဒီမြင်မှုတွေ့ဘူးနေကြမဟုတ်တဲ့ပုံစံလေးတွေဒီမကြခင်မှာသူ level 40 ပဲရအောင်မှာဆိုလို့ရှင်တော့အပေါ်လမ်းသွေးအော်ရီဂျင်နယ်လောက်ပဲရှိတဲ့ရီဘိုတော့ဖလစ်ကာတွေနဲ့ level 1 2ဆိုလို့ရှင်တော့အဲ့ကောင်တော့ဒီတော့မပြတ်ပြီဗျ။ အဲ့တော့ဘာပဲပြောကျော်ရဲ့ဒီတစ်ချက်ရိုမင်းလေးတစ်ပေါက်ကနေပဲလိုအပ်နေတဲ့ဟီးရိုကအဆမ်ဂျီရရှိခဲ့ပါပြီ။အဲ့တော့ဘာပဲပြောကျော်ရဲ့ဒီတစ်ချက်ရိုမင်းလေးတစ်ပေါက်ကနေပဲလိုအပ်နေတဲ့ဟီးရိုကအဆမ်ဂျီရရှိခဲ့ပါပြီ။အဲ့တော့ဘာပဲပြောကျော်ရဲ့ဒီတစ်ချက်ရိုမင်းလေးတစ်ပေါက်ကနေပဲလိုအပ်နေတဲ့ဟီးရိုကအဆမ်ဂျီရရှိခဲ့ပါပြီ။အဲ့တော့ဘာပဲပြောကျော်
ဟုတ်တယ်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 ဟုတ
now ni Lunos side team ni live pin ni dia jar dia mah crowd ni ni lor jero pay lah ya bare. Lunos ka two boost ba di two boost ka lor jero di Dota playing stand ni lor two bare mana tu ku teh meh piwa lu sini Robbie tu ku teh meh nak ku teh lepung tu juga lor. Dah lor jero ye no lor two ni jero si ye dah meh. So why mah teh lah iya jero ye mian. Mau ye mian ni mah ba. Momo lor two so lah si ye. Mana dua tu ku ye piwa lu sini. Hey, Robbie tu ku ye. Tapi, ala lagi mana tahu nak niar eh? Tapi, di kau asal bai mah, mungkin lah mah tahu nak jadi tu bu tahu ni lebih jono tu bu ye. Kalau dah asal ni ya, tu terlalu. Kalau dah lew lah, dengan senai lah, solo solo ni. Kalau jono hero kita 20 SMG terus intro atau mini do met pagar brain is born ini le. Macam macam ada di SMG pagar ni, biar hai bah lama position round lama. Belum mana solo dia pun dah nyobi. Kalau ada di jono jawan ini pelaut di lupa ni masuk lah. Kalau ni sewen dah dia apa? เราเลือกชื่อทีมยูมาเราจะรู้ดีเอสเอ็มจีเราจะรู้จอยไฮบาร์ฟลูว่าจะรู้แต่เพื่อแบรนด์สปอร์ตเราจะรู้การีไฮบาร์ฟลูบลูมิวจะรู้ต้องเปลี่ยนตัวมือดีสิ่งมันเลยส่วนเราจะรู้สร้างจีตัวมาเป็นบาร์เองเนาะพอแล้วมาเลยดีเซฟานาเนี่ยจูเบดีจอยดีไปเลือกชื่อเอสปอร์ตเราแทบไม่รู้ไปตัวเจ้าชื่อไปได้จานมันเลสเซนส์เนี่ยดีควายส่วนนี้มันเราก็หนึ่งเดียวแกรีนก็มาตัวอีกหนึ่งเดียวไกลเลยแบบวันดูส่วนเราเช่นเราเซฟานาฮีโร่กิ
ဒီတော့ကြာနေတဲ့တော့သူခုံသွားတာခုံသွားတာလားပြန်သွားတာလားမသိဘူးเนาะကျွန်တော်ဘာဖြစ်လဲသွားခဲ့တယ်ပေါ့เนาะလွတ်သွားခဲ့တယ်အဲ့တော့ကြောင့်လို့ဂျော်ဟမ်နေနေတော့ဟိုက်ပါဖလိုးမှာတော့ဟီရိုကီနှစ်ကောင်အထိကိုရရှိတာပြီးတော့ပဲသူ့နေနဲ့ဘောင်းနေဟန်တာအမ်နာဆန်နဲ့ဖြစ်တော့ကြောင့်ပို့ပြီးတော့ဖတ်လာဖို့တော့မြန်သွားမှာပေါ့เนาะအဲ့တော့တော်တယ်ဟီရိုကီဖုန်းမှာတော့ဒီ 2-0 BREN ESPORTS တို့ရဲ့အားလေးကိန်းအင်ထရိုကတော့ကျွန်တော်ထင်သားသလိုမျိုးတော့အရင်ရင်းတော့အစဉ်ပြေရမျိုးတော့မဟုတ်ဘူးအဲ့တော့အပေါ်လမ်းဖတ်စတာကလည်းတော်တော်လေးသွေးတော့ကိုင်းနေနေပဲ SMG နေနဲ့တော့အပေါ်လမ်းကိုနည်းနည်းလေးသူတို့ပြန်ပြီးတော့ပို့ပို့တော့ဆင်းစားနေပါပြီအော်လက်ရှိအခြေအနေမျိုးမှာဆိုရင်တော့ပြမော်တော့ကျွန်တော်တို့ဒီမလိမ္မာကရီးနေနဲ့ဟီရိုကီမရသေးဘူးကရီးကျွန်တော်တို့ KDA မှာဆိုလို့ရှိရင်
Hello, online hero get account tapi yashi tha pi lo di online first hour Johan na ta ma tu na kaung ta kha le be yaung lo shu wa bi a lo min ma ne ne le asset pyan mi lo backup cha pi tha ni me Lunos ka di be ma long wa shui shao ma sao ni da ba အဲ့တော့လက်ရှိချိန်နေမျိုးမှာလူနိုးနေတော့ဒီကဒီကကူရာနေရာမှာအစားထိုးပြီးတော့ဆော့ရပုံစံမျိုးတော့ပဲရှိတယ်ဗောနော်အဲဒါမဲ့လူနိုးကပို့ပြီးတော့ဘတ်တန်မှာကြာကြာလေးပို့နေလို့ကောင်းမလားလို့ဗောနော်ဒါပေမဲ့သူ့ရဲ့ဒီအင်မျိုးလေးနဲ့နည်းနည်းလေးဒီစပယ်စားပေးတဲ့ပုံစံမျိုးတွေလည်းသူအရှိအနေပြီးတော့ဒီဟိုဘယ်တယ်လေးနည်းစားပေးမှာနော်အဲ့တော့ဂျော့ဟာဒီဘက်မှာတော်တော်လေးအဆင်ပြေတယ်လုံးဝအန်ဒက်ဖြစ်နေတော့မှ202သူ့ရဲ့ KD ကလည်းလုံးဝမိုက်နေတော့မှာတစ်ဖက်ကဒါပေမဲ့ကရီကနည်းနည်းလေးတော့အဆင်မပြေဘူးဆိုပေမဲ့ကရီကိုတက်ဖို့တော့လုံနေသေးတယ်တစ်ခါလောက်နဲ့တော့ကျွန်တော်လုံလောက်ရတဲ့မှာကရီမပေါဘူးပေါ့နော်အဲ့တဲ့အကြောင်းကိုဆက်တော့ကြည့်ရမယ်ကဲဘာပြောဂျော့ဟာသူ့ရဲ့ performance ကတော့တကယ်မိုက်နေတော့မယ်သူ့ရဲ့ဒီ buff ကိုလည်းလုံးဝအပြင်ထွက်သွားပဲအခြေအနေမျိုးလည်းသူသိရပေါ့နော်အဲ့တော့တစ်ဖက်ကလာပြီးတော့ဒီ grow လာပြီးတော့ဒီအာယုံနောက်နေအခြေအနေမျိုးလည်းအကောင်းဆုံးမဒီဖန်ထားနေတော့ hero k 52တော့ဒီ super 6 minute တော့ရောက်တော့ရောက်နေပါပြီလက်ရှိကရဆွဲအောင်ဆိုတော့ server ပါဝါပြီဒီပနေ carry ပြန်ပြင်းနေ amber jazz နေတော့ပြန်ဆုတ်တယ်ဒါပေမဲ့ last insanity နဲ့တော့ကျွန်တော်ရုံးထွက်လို့မရခဲ့တော့မှာ ether ဝင်တော့ဝင်သွားတယ်ဒါပေမဲ့ fatter မပေးသေးဘူးကျော်ရည် carry ကိုဝင်အိမ်နဲ့ server ကြ grow two man ultimate ကြားတယ်မှာကျွန်တော် hyper နေနဲ့တော့ပေးလိုက်ရပါပြီအဲ့တော့ luno ကျွန်တော် aim မျိုးချိန်ပြီးတော့ပြန်တော့ပြပြနေတယ်ကြားမှာ damage ကတော့အများကြီးတော့မထွက်ဘူးကာရတက်ပြီးတော့ပဲနောက်နေ carry အကောင်လုံးကိုပြန်ပြင်းနေနေပဲ smg ဒီပတ်တယ်မှာတော့ကျွန်တော်တို့ four man ကျွန်တော် favor ခဲ့ပါပြီအဲ့တော့ဘာပြောဟီရိုကီ၄កောင်တော့ပြန်ပြီးတော့ပေးလိုက်ရတယ်မထင်မှတ်ပဲတဲ့ဒီဂျော့အနေနဲ့ကယ်ရင်ဟိုအနောက်ကိုအတင်းကြီးလိုက်တဲ့အခြေအနေမျိုးမှာ level 1နဲ့ slow ပြီးတော့ပဲပြန်ပြီးတော့ buff out တော့ကလည်းအဆင်မပြေဘူးဒါအောင်မှဒီ grow ရဲ့ two man ultimate ကလည်းပို့ပြီးတော့မိုက်တယ်ဆိုတဲ့အတွက်ကြောင့်တော့ဟီရိုကီ၄កောင်တော့ပြန်ပြီးပေးဆက်ထားရင်အောက်လန်း first tower တွေပါတယ်ပြန်ပြီးတော့ brand esport စိတ်ပံယူလို့ရနေပါပြီအဲ့တော့ကျွန်တော် curry hyper အနေနဲ့တော့ level ကျွန်တော်တို့အခုချိန်မှာဆိုလို့ရှိရင် level ရောက်နေပြီတော့တစ်ခါကဂျော့ကတော့ကျွန်တော် level 9ပဲရှိသေးရပါတော့အဲ့တော့အဓိကတော့ဒီ tartar တွေဘာတွေကိုလည်းကျွန်တော် curry အနေနဲ့တိမ့်ပိုင်ထားရတာလည်းပါတယ်အဲ့တော့ဒီဘက်ကဂျော့ကတော့အဲ့လောက်အများကြီး hero key တော့ယာထားတယ်ဒါပေမဲ့ tartar တွေဘာတွေမှာကျွန်တော်တိတ်ပြီးတော့အဆင်မပြေဘူးပေါ့နော်မယာထားသေးတဲ့အတွက်ကြောင့်မလို့နည်းနည်းလေး fail နေရလို့ထင်ပါတယ်ကဲတော့တာဝါချက်ချင်းစလို့မပြန်လဲပေးလိုက်ရရင်လည်းအင်ဖာနိုတွေပဲဖွင့်ထားပြီးမယ်လဲဖိကထပ်ပြီးတော့ဖလစ်ကပါ၃ဝင်သူလုံးဝဒီစပိတ်ခရီလို့တာလို့လို့ရှိရင်တော့ဒီတာမတ်နေဘာမှလုံးရမှာတော့မဟုတ်လို့ကာတာ ATP level 1 2ဆိုလို့ရှိရင်တော့ carrying hero kit ထပ်မှန်ပြီးတော့ပဲရရှိထားပါပြီအော် online ပေးထားတဲ့ခြေနေမျိုးမှာတော့အပေါ်မှာတက်တက်စားပြီးတော့ try နေဆိုမှလည်းပဲ rebound နေတော့ insanity ခွဲဖို့ ready ဖြစ်နေပြီဆိုတော့နောက်မှာတော့Rebo တကယ် nice ပါ crawl fetter ရဲ့ပြန်ထွက်သွားပြီ wall ပြတ်တိုက်တာကကျွန်တော်ရောအာဒီမေးကြမှာ carry ပြန်ပြင်းနေရင်လည်း jaw up နေနဲ့ပြန်ဖေးသွားပြန်ပြီဗျာအဲ့တော့ဒီဘက်ကနေကရီးယားလည်းအကောင်လုံးလိုက်ပြီးတော့ရိုက်ခွဲနေတဲ့ကြားရမှာအက်သလက်အနေနဲ့တော့ level 2နဲ့ဒီဘက်နောက်ကိုပြန်ဆုံးနေတယ် good ကဲမရှားရအောင်လို့တော့အက်သလက်ပြန်လည်ပြီးတော့ပြေးတော့ပြေးလိုက်ရတယ်ဘွနော်ဒီက save on ultimate ကဒီ carry ကိုပေးမှာပဲအဆင်ပြေမှာပါခုနကသူလုံးဝမဖြစ်နိုင်တဲ့အဆုံးမှာတော့ဒီ export တော့ပေးတော့ပေးလိုက်ရတယ်ဆိုနေမယ်လေ export ကသူ့မှာဒီ energy ဘာတွေရလဲဒီကြံနေတဲ့အပြင်ဟိုမှာသူ့မှာလည်းဒီ first side တန်းလည်းဟို in model ဆိုတဲ့ကြောင့်တော်တော်လေးအဆင်ပြေတယ်ဘွနော်ကဲအဲ့တော့လက်ရှိမှာတော့ကျွန်တော် hero key 7 8တော့ဖြစ်နေရဲအဲ့တော့ jaw အနေနဲ့တော့323 first item ဂျန်ငယ် item အကြီးပေါ့နော်အဲ့တော့ပြောအနေနဲ့ပဲဒီမှာတော့ကျွန်တော် buff ကိုဝင်ပြီးတော့လုရဲဆိုမှအစင်းတော့မပြေသွားဘူးဗျအဲ့တော့ crow walk ကနေမှာ carry ပြန်ပြီးတော့ပြင်နေ athlete နေ footer fan မှုအတွက်စူးစမ်း carry 1 man footer နောက်ကနေပြီးလုလို့ server တွေပေးတာ lance insanity တွေကြားတယ်မှာ immune တွေပြန်ချိန်နေရဆိုမှလက်နဲ့ rebound tower တွေဝင်ခွဲသွားတကောင်မှမပေါ်ပါဘူး jaw battle ဝင်နိုင်သွားတယ်ကျွန်မ carry ကို fail သွားပြန်ပြီဒါပေမဲ့ကာပြန်ဆွဲပေးတဲ့ကြားတယ်မှာဒီမှာ carry အနေနဲ့ hero key ပေးလိုက်ရပါပြီအဲ့တော့ဒီဂျော့အနေနဲ့သူပြန်ပြီးတော့ဒီ battery ပဲဝင်ညင်လို့ရှိဝင်လို့ရနေတော့မယ်သူတို့ဘက်ကဒီ Lunos တကောင်နဲ့၄ယောက်တယောက်ကြားတယ်မှာဘလို့မှတော့အသက်မရှိဘူးဆိုနေမယ်လဲချက်ချင်းဆိုတော့သူတို့ဒီ lane တွေပဲပြန်ပြီးတော့ push လုပ်ပါဦးမယ်အဲ့တော့ဂျော့အနေနဲ့တော့ Asma da Grob 2 vs 1 နေတာမှာ Grob War တွေပါတယ် Peter 7 Ultimate 2 ပဲ Jaw Level 2ကြောင်တော့ပျောက်နေသေးပဲဗျာသူတို့အနာကမခံတော့ဘူး Arm Spare တွေ Wipe ပြီးနေနေတော့ Jaw လဲဒီနေရာမှာတော့ Hiroki ထပ်မံပြီးတော့ပေးလိုက်ရပါတယ်အော် hero key 811နဲ့တူပဲပွဲချင်း9နဲ့မှာဆိုလို့ရှင်တော့ဒီ carry မှာဂျန်ငယ်သားအကြည့်မှန် endless bet တက်ပြလို့ရှင်ဒီ golden stat တွေပါရင်ပို့ပြီးတော့အဆင်ပြေနေသလိုမျိုးဒီ rebo ရဲ့ ace box ကိုကြည့်မယ်ဆိုလို့ရှင်လည်းသူ့ရဲ့ဒီ first side တန်း immortal တောက်မှနောက်ထပ်ဒီ bladder ace တွေပါပြီးရဲ့ဆိုတဲ့အတွက်ကြောင့်တော့ brand ace box သူတို့ early game တခုလုံးအဆင်မပြေခဲ့လို့ဆိုနေမယ်လေတဖြည်းဖြည်းနဲ့ပွဲချင်း9မိနစ်10မိနစ်လောက်မှာပြန်ပြီးတော့ဒီ9ဝါတဲ့ battle တခုကနေပြီးတော့ hero key တွေပို့ပြီးရသွားတယ်ဗောနော်အဲ့တော့အပေါ်လမ်းမှာလေ minus 1 carry တစ်ချက်Oh, တစ်ချက်ပါသွားတယ်မင်း Falter 1 man liver ပန်းလာတယ်ကရီတော့ပါလာတယ်ဒါပေမဲ့ damage output မှာကြောင့်နောက်နေ grow 2 man ultimate ဆိုတော့နောက်မှာတော့ backup တီရော brand esport နေတော်တော်လေးကို strong ဖြစ်ပါတယ်အဲ SMG ဘက်ကလူနူကသူပြစ်တော့ပြစ်ပေးလို့တော့ရတယ်ဒါပေမဲ့အဓိက damage မပါသေးဘူးကသူ့အနေနဲ့မလုံလောက်သေးဘူးပေါ့နော် damage ကဟိုဘက်ကအတီနာရှိပြီးနေတဲ့အချိန်မှာသူ့တော့က magic item တစ်ခုပဲပါသေးရတယ်တူတယ်
အဲ့တော့သူတို့ရဲ့ဒီမက်ကလုံးလုံးစကလည်းသူမှဒီကွန်စန်ထရိတ်တဲ့အနာဂျီတကွာထန်းတဲ့တော့ဘယ်လိုမှတော့ဒီမက်ဂျစ်တမ်းပြီးရတာတော့အဆင်ပြေမှာတော့မဟုတ်သေးဘူးတစ်ဖက်ကဒီအက်စမာရာဒါဆိုလို့ရှိရင်ဒီမိုနေအိုင်စီကိုမက်ဂျစ်ဘုတ်ကြီးရောပို့ပြီးတော့ဒီအိုင်ဒန်နက်ကွာဆိုတဲ့အတွက်ကြောင့်တော့ပို့ပြီးတော့အဆင်ပြေတယ်ဒီသူတို့စူးပုံတာဝါနှလုံးသုံးလုံးတာဝါတော့အရင်တော့မကွာ
ကာကြအဖလင်းကအော်တီမိတ်ကြားမှာဆဖာနာတမ်းမျိုးပြတ်သွားခဲ့ပြီဗျဟုတ်တကယ်ဘယ်ကျွန်တော်ပြင်ပြဆန်းနေပါတော့ဆွဲပြီးွားရင်တော့မအက်စမတ်တာစတာမိုနီဘာတွေဝင်ပြီးတော့ပေးရဆိုမဲ့လူလုံးနေအင်းပြီးတော့ချိန်တယ်ဒါမဲ့ကရီးပြတ်ဒမ်မေ့ချ်ယူတော့တာမိုနီနဲ့မကန်နိုင်တော့မအင်ဖာလို့ပို့လိုက်ဖတ်တယ်တူမဲ့အလာလေးဆွဲလာတယ်ဒါမဲ့ကရီးပြတ်ပြွားရင်တော့မကောဝေါ်ရင်တူမဲ့တာ
online ရောက်နေ အဲ့တော့ mega mega tower တော့ brand is for ages ပဲပွဲနေ7 minute ခွဲမှာရအောင် UI နဲ့ပဲသူတို့ defend mode ကလည်း server နဲ့ jaw hack ပြလို့ရှိရင်တော့ soundness ကလုံးလုံးထုတ်ပေါ်ပြန်ပြီးတော့ထွက်လာပါပြီအဲ့တော့ဒီအခြေအနေမျိုးမှာတော့ကျွန်တော်တခါတည်းအံ့ဖို့ဆိုတော့မဖြစ်နိုင်သေးဘူးအဲ့တော့ lorry by try မယ်ဆိုလို့ရှိရင် brand is for နေ try လို့ရပြီ green နေနဲ့ golden stat ကျွန်တော် ls bet တဲ့ပြီးသွားလို့ရှိရင် thunder buff နဲ့တူပဲ chain ကြီး item အကြီးပေါ့နောက်ထပ်သူ importer by ထည့်လိုက်မယ်ဆိုလည်းအစင်တော့ပြည်ရယ်ဆိုရင်လည်း no defend လည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့ defend တခုတော့ပါနေပါပြီ thunder buff ဆိုတော့ဟဲ့ thunder buff ဆိုတော့သူပြည့်ခဲ့ရပို့ပြီးတော့လည်းအစင်ပြေလာပါပြီဒီ item နှစ်ကွန်းနေတော့ပါပဲတစ်ဖက်ကကောင်းနေအကုန်လုံးကသူက ace လိုက်ပြီးရိုက်ခွဲလို့လာရနေဆိုတော့ကြောင့်တော့ first load တွေပါလေပုံနေပြီးဘယ်တင်းရရင်စားပြီးတော့ win လဲဆိုတာပဲကြည့်ရအောင်ပါပါအဲ့တော့လက်ရှိအခြေအနေမျိုးမှာတော့ Chrome အနေနဲ့တော့ online ကိုပြင်တော့ကြည့်ပေးတာအဓိကသူကတော်တော်လေးကိုမာနေပြီပေါ့နော်သူအနေနဲ့ဟိုဘက်ကလူနိုးလို့တက်တော့မှ level ပို့ပြီးတော့တာနေရတဲ့အတွက်ကြောင့်သူကတော့ဖြဲလို့တော့ပိုကောင်းတယ်ဗျာနော်ဒါ Cross ဆိုတဲ့ကောင်ကတော့ဒီအတိုင်းပဲ level 11 level 10 ဆိုတော့ level 10ဆင်းလောက်ကတော့စကားပြောတယ်ဗျာကဲတော့ Smara အပေါ်လမ်းမှာ second tower ကိုလုံးဝစိတ်မနေပြီချိုးနေတဲ့အချိန်မှာဆိုလို့ရှိရင်တော့ထပ်ပြီးတော့ပဲ Brand is for 3ရောက်သေးပဲလောက်တော့စပြီးတော့ဝင်နေနေပဲတစ်ဖက်က TEAM SMG လဲသူတို့တိတော့တိမနေဘလုံးမလာပြီး defend မှုတော့အစင်းတော့မပြည့်ဘူးသူတို့မှလည်း mega talent ဘလုံးမပေးပြီးသားဆိုတဲ့အတွက်ကြောင့်တော့ဒီကြံတဲ့ mega နှစ်လမ်းကတော့အကောင်းဆုံးမ defend မှုအတွက်တော့ SMG ပြင်ဆင်ရတော့မှာပါအဲ့တော့လက်ရှိအခြေအနေမျိုးမှာတော့ကျွန်တော် SMG နဲ့ Brand Sport ဆိုတဲ့အနေထားမှာတော့ဒါ Brand Sport အနေနဲ့တော့လုံးဝ aggressive ဆန်ဆန်နဲ့ပဲအာမေဂိန်းတော့မှစပြီးတော့ပြောင်းကစားနိုင်ခဲ့တယ်ဗောနော်အာလီဘိုင်းဂိမ်းမှာတော့ကျွန်တော်တို့ဒီ SMG ကတော့တော်တော်လေးကိုတော့တာတယ်ဒါမှလည်းမေဂိန်းတော့မှပြန်ပြီးတော့ fail လာတဲ့အခြေအနေမျိုးမှာအခုလည်းပေါ်လမ်းမှာဆိုလို့ရှိရင်တော့နောက်ကနေ Star Moon 1MM ဖန်ထားရရှီးနေတူပဲသူရတော်ဝကိုင်းသွားပြီဘာမှမလုပ်ရသေးဘူးအဲ့တော့သူရတော်ဝကိုင်းနေတဲ့အနေထားမျိုးမှာသူ level 2နဲ့ပြန်ဆုပ်ဖို့ကြိုးစားနေတယ်ဒါမှလည်းပဲဒီဘက်ကနေ Aspartar Movement Speed တွေကြားထဲမှာတော့ဘာမှလုပ်လို့မရဘူးဗျာ Job အနေနဲ့တော့ဒီကောင်ကပေါ်လမ်းမှာပေးဆက်လိုက်ရပြီအဲ့တော့သူတို့ရဲ့ဒီ hyper carry ရတဲ့ jaw hack ဖြစ်နေတဲ့ level 2ကလည်းရှီးရ auto ပွင့်ပြီလားဆိုတဲ့အခြေအနေမျိုးမှာတော့ asmara တာနေနဲ့တော်တော်လေးကိုပျော်ကြတော့ကောင်းတယ်ဘာလို့တော့3ကောင်လုံးထပ်ပြီးတော့ recoil တွေပဲပြနေတယ်ပဲ lorry တွေပဲလာနေပါပြီဒီကနောက်ဆုံးဖယ်တယ်လည်း smg တို့ရင်ဆိုင်မဲ့အခြေအနေမျိုးအိုးအကကြအဲ့ဒီမဲ့မြန်လိုက်တာအဲ့ဒီဘက်ကနေပြီးအဲ့တလဝင်သွားပြီ fatter ban ကိုကျိုးစားနေဝမ်ဘန်တော့ပါလာ crow wall တွေပြီးတာတော့မှ lancy insanity လောကလည်း tower ကိုကြိုက်ခွဲနေဆိုတဲ့အခြေအနေမျိုးမှာတော့ savanna လည်းမရှိတော့ဆိုတဲ့နောက်မှာ game number 1ပွဲစဉ် brand esport အနေနဲ့အနိုင်ရရှိသွားခဲ့ပါပြီအဲ့တော့ SMG သူတို့အတင်းတော့သူတို့ရဲ့ဒီယူထားခဲ့တဲ့ map